အားလုံးပဲမင်္ဂလာနက်နက်ခင်းပါလို့နှုတ်ခွန်းဆက်တာပါတယ်။ဒီနေ့လည်းပဲကောင်းမြတ်တော်နေ့နဲ့အတူမင်္ဂလာရှိတော်နေ့မြတ်ပဲဖြစ်ပါတယ်။ကျမယူဆောင်လာတဲ့ကောင်းစဉ်ကတော့ခရစ်တော်၌ရှင်သန်ခြင်းရှိသောအိမ်ထောင်ခရစ်တော်၌ရှင်သန်ခြင်းရှိသောအိမ်ထောင်လို့ကောင်းစဉ်ပေးထားပါတယ်။ကျမအတွက်အိမ်ဆိုတာဟာနံပါတ်1အနေနဲ့ပြောရမယ်ဆိုရင်ခန္ဓာစိတ်ဝိညာဉ်အတွက်အလိုအပ်ဆုံးသောချစ်ခြင်းမေတ္တာကိုပေးစွမ်းနိုင်သောနေရာပဲဖြစ်ပါတယ်။နံပါတ်1အနေနဲ့ကတော့လူသားတစ်ယောက်ဤအသက်ရှင်တန်ဖို့ရန်အတွက်တောင်းပန်ဆုံးမှကူညီထောက်ပံ့ပေးသောနေရာလေးပဲဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့ထိခိုက်ဖျားနာ၍မကျန်းမာသောအခါယူရမှုအတွက်ခံယူနိုင်သောနေရာပဲဖြစ်ပါတယ်။နံပါတ်4အနေနဲ့ကငွေရေးကြေးရေးထက်စင်နာမှုချစ်ချင်းတရားကိုပေးစွမ်းနိုင်သောနေရာလေးပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့စားသောက်မှုဆင်းရဲသောလည်းစားပွဲများကိုဖွဲ့ဖွဲ့ရရာဖြစ်အောင်လှုပ်ဆောင်ပေးသောပျော်ရွှင်စရာကောင်းသောစားသောက်မှုများကိုပြုလုပ်နိုင်သောနေရာပဲဖြစ်ပါတယ်။နံပါတ်6အနေနဲ့ကတော့မိမိထက်ကြီးသောသူများကိုယိုသေးလေးစားချစ်မြတ်နိုးပြီးတော့ငယ်သောသူများကိုတနားညာသာရန်တွင်တင်ပေးသောနေရာလည်းပဲဖြစ်ပါတယ်။နံပါတ်9အနေနဲ့ကတော့ဝမ်းမြောက်ပျော်ရွှင်မှုများကိုဝေငှပြီးတော့ဝမ်းနည်းမှုများကိုနှစ်သိမ့်လျက်အားနည်းချက်နှင့်အပြစ်များကိုဖုံးကွယ်ပေးထားသောနေရာလေးပဲဖြစ်ပါတယ်။နံပါတ်8အနေနဲ့ကတော့လူသားတယောက်ဤတန်ဖိုးကိုနားလည်သိရှိ၍လူသားဖြစ်လာသောကလေးများအလုံးကိုလိုလိုလားလားနှွေးထွေးမှုပေးသောနေရာလေးပဲဖြစ်ပါတယ်။အဲ့ဒီနေရာကိုကျမအတွက်အိမ်လို့ခေါ်ပါတယ်အိမ်ထောင်လို့တွေးလိုက်မယ်ဆိုရင်တော့တမန်ကျမ်းစာထဲမှာဖျားသခင်ကလူမိန်းမနဲ့လူယောက်ျားကိုဖန်ဆင်းထားပြီးတော့အေဒင်ဥယျာဉ်၌နေရာချထားပေးခြင်းကိုတမန်ကျမ်းစာထဲမှာတွေ့ရှိရပါတယ်ထိုယောက်ျားနဲ့မိန်းမရဲ့ပေါင်းဆက်ခြင်းဟာအိမ်တောင်ဖြစ်ပေါ်လာရခြင်းရဲ့အကြောင်းရင်းပဲဖြစ်ပါတယ်။ခရစ်တော်၌ရှင်တန်ဖို့ရန်အတွက်တမန်ကျမ်းစာကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးတေအငယ်တင့်မှာဖော်ပြထားပါတယ်။အဆောက်အဦး၌နှုတ်ဘတ်တော်ရှိ၏။နှုတ်ဘတ်တော်သည်ဖျားသခင်နှင့်အတူရှိ၏။နှုတ်ဘတ်တော်သည်လည်းဖျားသခင်ဖြစ်တော်မူ၏လို့သူကဖော်ပြထားပါတယ်ပြီးတော့တမန်ကျမ်းစာထဲမှာရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး၈အငယ်30နဲ့တက်မှာလည်းပဲသင်တို့ဒီငါဤဒေသနာ၌တည်လျင်ငါသည်ပြီအမှန်ဖြစ်ကြ၏ဟုမိန့်ဆိုထားပါသေးတယ်အဲ့ဒါကြောင့်အိမ်ထောင်ရှင်တိုင်းဟာတမန်ကျမ်းစာအဖြစ်ဖျားသခင်နဲ့မိတ္တဟာယဖွဲ့၍တီဆိုချီမွန်နေကြရမှာပဲဖြစ်ပါတယ်။ဒီနေ့ကျွန်ုပ်တို့ချီမွန်ခြင်းလဲအလွန်အရေးကြီးကြောင်းကိုဓမ္မသချင်းတန်ဘုံစာအုပ်ရဲ့ပထမဆုံးစာမျက်နှာမှာလဲပဲပေါ်ပြထားပြီးတော့ဒီနေ့ကျွန်ုပ်ကိုတိုက်တွန်းနှိုးဆော်ထားတာကိုလည်းတွေ့ရပါတယ်။ထို့နောက်ခရိယာအိမ်ထောင်တိုင်းလိုက်လျှောက်ဖို့ရန်အတွက်ကတော့အသင်းတော်ကိုဝန်ခံကြသောညီငါးပါးနဲ့အတူအသင်းတော်တို့ဒီဝန်ခံကြသောဗတိညင်၁၀ပါးကိုလည်းတင်းနစ်ချနှုတ်နေ့စဉ်အသက်ရှင်တန်ခြင်းတွင်လှုပ်ဆောင်ဖို့ရန်အတွက်လည်းလိုအပ်ကြောင်းကိုတိုက်တွန်းနှိုးဆော်ထားပါတယ်။136ခုမြောက်သောစာလံအပိုက်ငယ်105နိုင်လေနှုတ်ပတ်တော်ဒီအချနှုတ်ခြေရှိမှာမိခွက်ဖြစ်၍အချနှုတ်လန်ခီးကိုလင်းစေပါ၏လို့တွင်တင်ထားပါတယ်
ပြီးတော့အပိုင်ငယ်131တွင်လည်းပဲတသက်ခံတော်မူချက်တို့သည်အကျွန်ုပ်နှလုံးရှင်လန်းရာဖြစ်၍ကို့အမွေဥစ္စာဖို့အစဉ်အမြဲခံယူပါ၏ဟုလည်းမိတ်ဆိုထားပါသည်။သင်နှင့်ကျွန်ုပ်တို့ရဲ့အိမ်ထောင်မိသားစုမှာကျန်းစာအတူဖတ်ဖို့ရန်လဲလိုအပ်သလိုဝပြုချင်းကိုအတူတကွလှူဆောင်ဖို့ရန်လဲလိုအပ်ကြောင်းကိုခွန်အားပေးတိုက်တွန်းလိုပါတယ်။ချမ်းပိုက်ဒိုဒီဖြစ်စေရှေးဒီဖြစ်စေမိသားစုအတူတကွဖတ်ဖို့ရန်လဲဤနေရာကနေတိုက်တွန်းခွန်အားပေးလိုက်ပါတယ်။ဤတို့ပြုလုပ်ခြင်းဟာခရစ်တော်ကအိမ်ထောင်၌အသက်ရှင်ခြင်းကိုပုံဆောင်ခြင်းပဲဖြစ်ပါတယ်။ထာဝရဘုရားသခင်ဤလမ်းညွှန်မှုဂယုစိုက်ပြုမူရခြင်းဟာမိမိတို့ဤအိမ်ထောင်မှာခန္ဓာစိတ်ဝိညာဉ်ဤသုံးပါးစလုံးကိုအုံမြင့်ချခြင်းဖြင့်အသက်ရှင်တန်ခြင်းကိုပြုလုပ်ရမှာပဲဖြစ်တယ်ဆိုတဲ့အနေနဲ့ခွန်အားပေးလိုပါတယ်ထို့ကြောင့်ဘုရားသခင်ဖြစ်တည်ဆောက်ထားသောအိမ်ထောင်ဘုရားသခင်ဤဘုန်းတော်ထင်ရှားသောအိမ်ထောင်ဘုရားသခင်ဤနိုင်ငံတော်ကိုကျေပြန့်စေသောအိမ်ထောင်သာသနာပြုသည့်ခရိယာအိမ်ထောင်ဖြစ်ဖို့ရန်အတွက်လည်းအလွန်ပဲအရေးကြီးပါတယ်ထို့နောက်ကျွန်ုပ်တို့ဤအတ္တမှာလဲဆုံးဖြတ်ချက်ချခြင်းဟာအလွန်အရေးကြီးပါတယ်အဘဲကြောင့်ဆိုတော့မိမိဆုံးဖြတ်ချက်ချထားသည့်အတိုင်းဖြစ်လာမည်ဖြစ်သောကြောင့်ဆုံးဖြတ်ချက်မမားရန်နှင့်ရွေးချယ်ခြင်းမမားဖို့ရန်ဖရာသခင်၌ဆုတောင်းခြင်းဖြင့်ယုံကြည်စိတ်ချမှုရှိဖို့ရန်လဲအလွန်ရေးကြည့်ပါれခရိယန်တို့ရဲ့အိမ်ထောင်မှာဘုရားသခင်ပေးထားသောခံရွက်စရာတာဝန်တွေများစွာရှိပါれထိုအရာမှာထာဝရဘုရားသခင်ဤနိုင်ငံတော်နှင့်ဖြောင်းမတ်ခြင်းတရားကိုရှေးဥစွာရှားခြင်းနှင့်အတူအသင်းတော်ကိုတိုးတက်ရန်နှင့်အဘယ်ဘက်မှအားဖြည့်ရန်လဲလိုအပ်ပါれထာဝရဘုရားသခင်ရဲ့အမှုတော်မြတ်ထဲ၌လဲတစ္ဆာရှိသောနှလုံးသားဖြင့်ပြည့်အဝပါဝင်ကြရအောင်လို့ခွန်အားပေးလိုပါれရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး15အငယ်10မှာသင်တို့သည်မြားစွာသောအသီးကိုပြီးသောအားဖြင့်ငါခမည်းတော်ဤဘုန်းကိုထင်ရှားတော်မူ၍သင်တို့သည်လဲငါဤတပိမှန်ကြလိမ့်မည်ဟုဖော်ပြထားပါれဖျားတခင်ဟာအချင်းဤတင်းနစ်ကျွန်ုပ်ကိုကောင်းကြီးပေးနေခြင်းမဟုတ်ပါဘူးကောင်းကြီးဖြစ်စေသောဝန်ထုပ်များကိုပေးထားခြင်းပဲဖြစ်ပါれထိုဝန်ထုပ်များကိုခရစ်တော်၌ရှင်တန်ခြင်းရှိသောအိမ်ထောင်မိသားစုတဦးနှင့်တဦးဟာထမ်းရွက်ရမှာပဲဖြစ်ပါれရှမသက်ခရစ်ဝင်ကျမ်းခန်းကြီးစနစ်အငယ်50မှာလဲကောင်းကင်ဘုံ၌ရှိတော်မူသောငါအဘဤအလိုတော်ကိုဆောင်တော်သူသည်ငါညီငါနှမငါအမိဖြစ်သည်ဟုမိန်တော်မူ၏ထို့ကြောင့်သင်နှင့်ကျွန်ုပ်ဤမန္တန်ဟာခရစ်တော်ဤကားတိုင်ကိုထမ်းရွက်ခြင်းပဲဖြစ်ပါれထို့နောက်ကာနာမြို့မှာရေကနေစပိရေအဖြစ်ပြောင်းလဲစေခဲ့တဲ့ခရစ်တော်ဟာယနေ့သင်နဲ့ကျွန်ုပ်ရဲ့အိမ်ထောင်မိသားစုရဲ့အတ္တတာကိုလည်းထိုစပိရေကဲ့သို့ပြောင်းလဲစေမှာပဲဖြစ်ပါれလို့ခွန်အားပေးလျက်ယေရှုတော်ချီးမွမ်းခြင်းဖြင့်ညီကုံချုပ်လိုက်ပါတယ်နောက်ဆုံးဂျမ်ပိုက်တပိုက်ဖတ်ခြင်းအဖြစ်ဆုံးတတ်ပါမယ်139ခုမြောက်သောစာလအပိုင်ငယ်တင်မာနှင့်အတီ
လူမျိုးပေါင်းတို့ခြောက်ရဖျားကိုချီးမွမ်းကြလောလူနွယ်ပေါင်းတို့အလွန်ချီးမွမ်းကြလောအကြောင်းမူကားငါတို့၌ယူနာတော်ကြီးလားဤခြောက်ရဖျားဤတစ္ဆာတော်ကြီးအစဉ်မြဲတည်တော်မူ၏ဟာလေလုယာဂျာနာတူယောစီတိုင်းပေါ်၌ဖျားသခင်သာ၍သာ၍သာ၍ကောင်းချီးပေးပါစေဂျာနာတူယောစီတိုင်းဤအိမ်ထောင်မိသားစုမှာလဲခရစ်တော်၌ရှင်သန်ခြင်းရှိသောအိမ်ထောင်မိသားစုများပိုင်ဆိုင်နိုင်ကြပါစေလို့ကျွန်မဒီနေရာကနေဆုတောင်းမေတ္တာပို့တာလက်ကျေးဇူးတော်ချီးမွမ်းပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်